အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ဆရာဆွေမင်းတနုပြုရေးသားကြတဲ့မြန်မာစာထုတ်ပေးပါဝင်သောမွေးဇလန်းဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ဒီနေ့မှာတော့ကျွန်တော်တို့ပြည်နယ်တပည့်ကျော်ဘိုက်ကလေးတို့ဟာအိမ်ရှိကုတ်ပြမှာထိုင်ကမသိမြင်တဲခင်းပေးထားတဲ့ထမင်းချန်ခဲကိုငပိဖုံးနဲ့လွှင့်ပြီးအဖန်ရည်ပူပူနဲ့ကြိုက်နေခိုင်။ခြံဝါမှာရုတ်တရက်ပေါက်ချလာသူများကဘသူများပါလဲ။အလိုရှုလို့တကြီးသားဝါစိတ်မင်းမဟုတ်ပါလား။ဟုတ်ပါဟုတ်ပါ။ဆတော့အဖေကအရေးကြီးလို့အခုကြွပါရက်ကျွန်တော်တို့ဆရာတပည့်လည်းတကြီးအမိတ်မို့မလွန်ဆန်တာအောင်ချက်ချင်းပဲတကြီးအိမ်ကိုထလာခဲ့ရပါတော့တယ်ဟန်ကြတဲ့အဝတ်စားလဲဆရာမလို့ကိုတော်ဝတ်တွေပဲရှင်မရဲ့တနာတယ်တကြီးအိမ်ကိုရောက်တဲ့အခါမြို့မဧည့်သည်များတွေ့ရတယ်လာဦးတပင်ဟောရကမြိုင်းသားဧည့်သည်တွေဥဝေသားနဲ့ဥမောင်တက်တဲ့ဟောဒါတော့မြန်ရစာဦးတပင်တွေ့ရတာကိုဝန်တာလိုက်တာမြမပြည်တလောဖေးဖေးတော်ကြော်ကြတဲ့မိုးဆိုးကြီးနဲ့တွေ့ဆုံရတာကျွန်တော်တို့ဖုံမပြနိုင်အောင်ဝမ်းသာရပါတယ်ဗျာမြူသားကစကားကျွဲလာပါပြီဟုတ်တာပြောတာပဲလေဟောမမြောက်လိုက်နဲ့မြောက်ဖို့ကအဆင်သက်ကိုင်းဆိုကျွန်တော်ဘာကူညီပေးရမလဲဒီလိုပါခင်ဗျာကျွန်တော်တို့အတွက်ငွေရသလောက်ဖမ်းပေးဖို့ပါပဲဗျာငွေဖမ်းပေးရမယ်ဟုတ်ပါတယ်ကျွန်တော်လိုမိုးဆိုးကြော်ကြီးကိုဒီဘာမဟုတ်တဲ့ငွေဖမ်းပေးရမယ်လို့အယက်ယက်နေပြီးတော့ကြားလို့မှမတော်ပါဗျာအမေမေအထင်သေးလို့လာစမ်းပါလာလိုက်စမ်းပါစင်ဖန်းကြားဖန်းဆိုတော့သေးတယ်စတော့ကြောင်းတော့စောဖေတို့ကနောကျင်နေပြီအိုးစင်ဖန်းတဲ့အခါလဲစင်ဖန်းကြားဖန်းဆိုတော့သေးတယ်စတော့ကြောင်းတော့စောဖေတို့ကနောကျင်နေပြီအိုးစင်ဖန်းတဲ့အခါလဲစင်ဖန်းကြားဖန်းတဲ့အခါလဲဖန်းအခုမွေလှဲ့ကြလဲမနှဲ့စတဲ့မဥတ်တပီးရမဟုတ်ဘူးလားတကြီးပါစီကမွေဖန်းကော်မရှင်ဘလောက်ရတယ်လဲမသိဘူးကျွန်တော်ကိုတိုက်တော့နေပါတယ်တကြီးမိတ်ဆိုတော့လေလွန်ဆန်းလို့မရဘူးဒါထက်ကျွန်ုပ်မေးပြစေခမရတို့မွေးလို့ကျနာကနေဆက်ပို့ဖို့လားစားတော်ဆက်အတွက်လား VBI အတွက်လား VBI ဆိုင်မှာစေဝါဖော်ဖို့ဗျဒါဆိုရင်အများသူငါကျမ်းမာရဲ့အတွက်ကျွန်တော်စူးစမ်းပြလိုက်ပါမယ်ကောင်းပြီဒါဆိုရင်အခုပဲတော်တဲ့ကိုဝင်လိုက်ပါတော့လားဦးတော်ပေးတကြီးပါစီကသူ့ကြတော့မစွန့်စားဘူးကျွန်ုပ်ကြတော့တင်မင်းနှကန်းဝါကိုတွန်းပွန်နေပါလားဩတကြီးဒီလိုနဲ့ကျွန်ုပ်တို့လည်းရိုးမတော်တဲ့ဝင်ကမွေးဖမ်းကြပါရစေပါရှာနေရလေဗျမွေလေဝေးမွေးတွေ့ရင်ပြောစမ်းပါမိပြမိဟိတကောင်အဲ့ဒါပေါ့အသွားမတော်တလန်းဆိုတာမွေအကောင်30ခန်းရှာဖွေရရှိလာပါတယ်မွေတွေကိုပြည်နယ်အိတ်ထဲမှာချဲ့ကရွာပြန်မျက်နှာပန်းလာခဲ့တယ်တကြီးအိမ်ကိုကျွန်ုပ်တို့ရဲ့မွေများကိုကြည့်ရှုရင်အပရိတ်တက်ကစုံလင်လှပါတယ်ကလေးတဲကပေတီမာတာကွက်တော်ချက်ပေါ်ချက်ဆူဝမ်းမစိတ်မခိုင်ခံကြိုင်တန်းလို့ကစုံလင်လှပါတယ်အဲ့ဒီကလေးအုပ်ကမွေပွဲကိုမျက်လဲပွဲအလားအဟိအားပေးချရာနီးရလူကြီးသူမများကတဟန်နဲ့ဟန်နေရတယ်လူကြီးများထဲမှာပေးဘူးရွှေထူထရီဘူးအုံကြွားလုံပြားနိုင်ဝင်းတီကြော်မင်းနိုင်ဒွန်မူတို့ကစာပါလာပါတော့တယ်ရွာသူအပြိုချောများထဲမှာမမွေမကေအေမင်ငူဝါလဲဝါအငိမ့်ငိမ့်တို့တို့အမျိုးမျိုးစုံလင်လာပါတယ်တို့ရွာသူများထဲမှာတင်းကနေပေါ်လင်းနေသူကရွာကောတော့ကိုင်းပူဆွဲမိစုံညာနေကြသူများမှာတကြီးပါစီအတန်ကိုကြားတော့မိကိုရှိနေနှိမ့်သက်လိုက်သလိုရှဲကနေတိတ်ဆိတ်သွားကြတယ်။ကဲဥတ္တပီပြပါအောင်ခမည်းမွေတွေကျွန်ုပ်ကပင်နယ်အိတ်ထဲမှာမွေတစ်ကောင်ကိုထုတ်လိုက်ပါတော့တယ်။ဟဲ့ထွက်ရိုးမတော်တဲ့ကမွေကအလုံးပိတ်လိုက်နေရရာမှာလွတ်လပ်ခွင့်ရပြီးထွက်ခွင့်ရတော့အလင်းမြတ်တိုးထွက်လာတော့မြင်ကွင်းမှာရိုးမတော်လည်းမဟုတ်သူစမ်းပေါ်ရာရုပ်ဆိုင်အင်ကာများကိုမြင်ရတော့အံ့ဩသွားပြီးဒေါသထွက်ရကချက်ချင်းပပင်းထောင်လိုက်တယ်ဟဲ့မွေဟောက်ကြီးတော့ဘိုက်ကလေးကပူဆွဲမှုရှိမှမို့အစမ်းပြချင်းချင်းဖြစ်နေခြင်းရာချက်ချင်းပဲမွေဟောက်ကြီးရဲ့အမိကိုစက္ကနဲကောက်ဖန်းကဝှေ့ရမ်းလိုက်တော့မွေမှာချားရဟပ်ပမာတန်းလန်းလဲပတ်နေရမှာကစစ်တွေပြုတ်ထွက်ကုန်ပြီဗျဘိုက်ကလေးကမြေပြင်ပေါ်ပစ်ချလိုက်တယ်မွေကစောက်ဆွဲပြီးဝှေ့ရမ်းပြစ်လိုက်တဲ့ထန်းကြောင့်ကစစ်ပြုတ်ထွက်ကလူရမသွားနိုင်တော့ဟဲ့ခုဘိုက်ကလေးကတော်လိုက်တာရှင်ပူဆွဲမှုအတန်ချတဲ့ကလူပြိုကြီးစော့တယ်မောင်ကမခံမရက်နိုင်ဖြစ်ပြီလူပြိုကြီးနှစ်ယောက်ပြိုင်ဘက်တယောက်နဲ့တယောက်နှာတပြားအသာမခံချင်ကြဘူးအပြင်မှာနှာတပြားတာပေမဲ့နှလုံးသားထဲမှာတော့မိုးနဲ့မြေပဲကွာပြင်းတဲ့အိတ်ထဲမှာနောက်ထပ်မွေးတကောင်ထွက်လာတော့မွေးကဩကတာလောကအလင်းရလို့ကြီးကြီးကြောင်ကြီးဖြစ်နေစဉ်မပြောမစို့ရုတ်တရက်ပြေးဝင်လာသူကဘသူများပါလဲအလိုရှုလို့လူပြိုကြီးစော့တယ်မောင်ပူဆွဲမိရှိဆိုရင်တင်မင်းကိုပါပြေးပြီးတော့နပန်းလုံးမဲ့လူပြိုကြီးပါလားဘိုက်ကလေးလိုပဲအားချမခံမွေးကိုပြေးပြီးဖမ်းလိုက်တယ်ပြေတော့ဝေးရနေပါတယ်။မွေးကလူပြိုကြီးစော့တယ်မောင်လက်ထဲမှာစောက်တရာမရချားရဟပ်ပမာလင်းနေတော့တယ်။ဟိုက်ဘာလုပ်တာလဲ။မွေးကိုရာစာအင်းတရီပြက်အောင်
Cenok kasau temanggu, tanah roci ni ama, cuci ohi teri pelai sabari. Hei kasau temangi, teri dah, mengai ni ramuie amim mabu kauji gua. Masih moni kasau temang le tu kacama, alam leca pebi, sangyang kauwe go lalu layang. Wei mali le mawe we tabi, supas ni gua, hai mubian. Wei kacama nau, penale mero, tu kami bo mcau. Tadi pas ye leben pama sepeka, aca nani ayu lay parore, hai. Mafla de yabi. Oh, mui ha mui. Mui ga the jibasi, type of angel go palmi eh. Gang gang lo, type onga tulu a swegama papo. Hi, niwi. Sabando, bagaline sota mama. Mui go malu ape a swam piazalo. Gang gang tomaso at the jibasi. At the bima lo sharo. The ji miamano shabby. Te donka kaya barore. Tenoka, mui pangali, ma pistola sharing with you. Mademingo ala yabare. Nay like a. The jisa solo. ก็จะไปจีมวยเล็บแผ่นเบียดีเลยเที่ยงเล็กแค่ไหนที่นี่ก็มันก็มาลาเซียตัวเองยี่สิบเดือนยังตอนนี้มาเราจะนอนจะไปไหนจะไปเจาะไปคลีรูฮะในซาดูว่าท้องแสนใจชูมาดอเชียจวนมาอเมริกาบีบยานหลังจงนายรัวเซตเต้ก็กลิ้งตะคุอันนี้ก็ชอบไปเจ้าว่ามาอเมริกาดูกะทำไมอุลิเตนี่เลยมีบุมามีกุมยากาอูบิโรลีเรมาลุยมิโอเนวารีอาจีเซนเลยเช่นนี้ร้องละอ๋ออีอาจีเซนเลยกะ ตัวเย็นนะผู้เป็นชั่วโมงเลยปอจีเช่าตัดแต่งและเป็นไปกันเลยมวยเจ้าหนูตัวก็สู้แสนจีกับพี่วารีอ๋อตัวปีรัวละชูมาเรียกพี่นาวิละเอาปะอาจีเซนเลยชอบอาจีเซนเลยสาวผมยาอุเรอีกว่าเหตุตาลุตาลุตาลุแต่ลูกเจ้าหนูเนี่ยไปคลีกะชูมาตัวเรามาอัดแทะอาจีเซนเลยเด็กกับพ่อมาพี่พี่ลามีไรอาจีเซนเลยก็สาวจะคุ้นคุ้นไปเกิดเนี่ยพี่ปารีอาจีเลยก็จะเชิงอาจงนั้นชอบมาหนีวารีช่างเลยเลย ตาตมีต้องยาวสิเลยตาตมีมีอาการสูบอะไรอ่ะมองมาเปลี่ยนเลยจ้ามีบางกบยันละโอเคน้องหลังทุนนี่จ้าชาวจ้าส่งเนี่ยตาตมีเรื่องเองน้องจ้าก่อนเนี่ยยิ้มยาวไปยานเลยไปอาจีเซนเลยก็โอเมนเลยไปโอเมนยอดดาร์โอตาตมีเรื่องการมาจีบอยู่จ้าโรโอเมนเจียจ้าวิ่งเอาวัสดุมีเอาจีบอยู่ซะลงมาไปเจียจ้าโรอันนี้ยูสูสามยาวเนี่ยจีบพ่อจีเนี่ยมันมีบุล่ะแต่เราหาจีกูรักวันใจยาวอ่ะพ่อจีเนาะ แต่ละอบอยู่ในเราไม่เช่าละแต่ถ้ามีเรื่องอพ่ออุจิชินในเราไม่ชีพอยู่จ้าเราแต่ยาพาวนาสิพยายามไม่เฉยมั้งอาจีเซนี่ก็ใส่เล่มฉันตาเราเนี่ยเพื่อนมอลุชั่งเสียไม่ใช่บุเฮว่าช่วยไปแต่ลูกเนี่ยจงใจอย่าไปกดทักเขาแต่ยาวเทนี่เลยแต่ถ้ามีมีอาการเลยไล่มาชาเราใช้ยาขับยาลุตะขาดยามาอาซาตาวลีพาลีพวกวิญญาณลอยไปดรอตาวมาอยู่จ้าเราอาจีเซนี่ฮะตัวบ่าวในวันสีสาวตัวกูเร่ พี่ดันเลียดาชิบาร์เอ้ดาวจะน้องก้าวเส้นมาเก่ามาจากกันน่าสุดเลยอายุสิ้นเลียเต้เวมบีชอบเยาว์สยามเรียบเรียบชิบาร์เอ้โตจะอุเรอุตบีเอ้อพ่อสาวสยามมาเป็นเจนีบ้าแต่สันเลียดาป่ายส่งเจเก็บบ้าแต่สันสุโลจะน้องเล่นตอนไหนพ่อรู้เล่นสุโลจะน้องมาแต่สันสุโลชุดเดียมากระเดมเชียวเบิกกันมาดูกายตัวหามาเรโกเอ็นจีสาวเวมบีมาไม่ติดหามาลุสิโตเย่รู้เรียกขัดเอ้ พ่อพี่ลูกเราไปเคลียร์จีบาลาบยาเสียดูการตนาลูอายุสิ้นเลี้ยงกว่าแม่ให้เลี้ยงไปเลยตัวดาวมันเต้นเต็มเนี่ยเป็นสันต์ต่างเนี่ยเอาปะตอนนี้จะเจ้าเล่อายุสิ้นเลี้ยงมีเลยอายุยี่พ่อเวียนยาชิลูเป็นสันต์ต่างนานรึเปล่าอายุเวียนยาไม่ใช่บ้ากว่าเฮ้ทับพี่พ่อลูเป็นสันลูเจียอะไรชาวตะขาดเลยตัวไปยี่ลี่รวยกว่าโมพูไปเจ้าลูบ้ากว่าตัวก้าอายุจวนมาอัดดูนิสังอ่ะอายุสิ่งก้าโมพูต่างในจ้ากว่าเปล่า จะน้องเนี่ยไปเลยเลยภาษาอังกฤษพี่ตัวใหญ่เลยพี่มาพี่อะไรตาตมีมีอะไรมีมีอะไรก็ตู้ก็ไม่รู้จะรู้สมยังไงไปไหมพ่อจะอุ้ยแต่ยังสิงห์จะเข้ามาลีลีบ้าละจะน้องเลยอายุสิ้นเลี้ยงจีบีตั้งเวลาอย่าลุมองซูมยังยิ่งใจอ่ะป่าวเลยที่นี่ก็มาเก่ามาละจะน้องเนี่ยเช่นเสียพี่แม่ตรีท่ายาจะโมเอเชียก็พี่มาเอลูลูทายแม่มาจะเนี่ยลาบาบีลาจ้าบาบีแต่เนี่ยจีบีอ่ะลืมเขาเปล่า ด้วยเศร้าเชียร์มาวะแล้วใจมองสู้ด้วยเศร้าอย่างจะน้องมาอยู่มาตัวเรามาแล้วลองพิจิตรกากันเนี่ยตากันนู่นก็ด้วยมาสั่งพิจารณาเนี่ยที่เชนุ่ยเนี่ยจะมาแล้วมีอาชงไปยามันลบเช่นเอวีที่ปงเนี่ยเราเชิงกูอันนั้นยูรู้ไม่ยากเลยไอเชก็เปลี่ยนมาไทยไม่ยากหรอกฉันเอาเทมาสู้ซีซีเว้นเพียงนอเลยไอลาสลาเลยปุระอะไรด่าชาติอุตุพับเพียงก็มีเทเนไอด่าแท้ใกล้มาปูเจ้ายาหรอกฉันเอาเทมาไปปลุกเพียงอาจะน้องไอพี่เกียร์ปารอเลย กางเงียมาอาจารย์จีจ้าโลอันแรกจะจ้าเลจิลายัง
ဟာချင်းချင်းအရာမချင်းကြီးပဲဟုတ်ပါချင်းကြီးတကောင်ကပြန်ဝဲဆင်းလာတယ်ချင်းကျောပေါ်မှာတော့လူတအုပ်ကျောမှာစတီအိုရှေ့ကြီးတစ်ခုကိုလွှဲထားတယ်ပိုက်နဲ့ပြွန်တန်းနဲ့ချင်းကြီးကကျွန်တော်နေမှာနားလိုက်တယ်ချင်းကြီးပေါ်မှာလူကခုံဆင်းလိုက်ပါတယ်ထိုလူမျက်နာကိုကျွန်တော်ကြည့်လိုက်တော့ကြောယူတဲ့စိတ်သွားတယ်ဘာကြောင့်များပါလဲထိုလူမျက်နာကချင်းမျက်ခွန်းနဲ့တူလာပါတယ်စုတ်ချုံချုံအလိုချင်းတူလူတူပါလားချင်းစေးဖြန်းမလားဆရာတော့ဟေးချင်းစေးဖြန်းမလားဟုတ်လားကျွန်တော်လည်းရုတ်တရက်ဝမ်းတာသွားတယ်ချင်းတွေဒင်းကျန်းဖြစ်နေတာကျွန်တော်စိတ်ပြတ်လာပါတော့တယ်ဖြန်းမယ်ဖြန်းမယ်ဘယ်လောက်ပေးရမလဲဒပလင်း90တဲ့ပါဒပလင်း90ဆိုတော့မစိုးဘူးနှစ်ပလင်း100ချင်းတွေပြည့်ရောမယ်ချင်းတွေစိတ်ညစ်နေပြီကဲဖြန်းကွာနှစ်ပလင်းဖြန်းမယ်ကျွန်တော်မျက်စိထဲမှာမြင်အောင်မိတယ်မပြောဘူးပလင်းကြီးနဲ့နှစ်ပလင်းထူလူကရေတပုံးပြည့်ပြည့်တောင်းနေပြီးတော့သူ့ရဲ့လွယ်အိတ်ထဲမှာပလင်းတစ်လုံးကိုထုတ်လိုက်ပါတော့တယ်ဟောဒီပလင်းလေးဒပလင်းကိုရေ9ခွက်ရောလို့ရတယ်ရေ9ခွက်ကိုဒပလင်းအချို့ပေါ့ထို့နောက်ချမ်းနဲ့ချင်းစည်းလိုက်ဖြန်းပေးပါတယ်ကျွန်တော်လဲထူလူလောက်ကန်နေပုံကိုကြည့်ကစဝေးစွာဖြစ်တယ်သူကရေ9ခွက်ကိုစေးရီပလင်းလေးဒပလင်းနှုံရောကပူးကြီးတဲ့ကိုထည့်ရခွက်တော်တော်များများဝင်ပါတယ်ခဏကြာစေးပြန်ပြီးထိုးလို့ကကျွန်တော်နီးလာရက်တယ်ဘလောက်ကြတယ်လဲပလင်း60ကြတယ်ဆရာဟမ်ပလင်း60ဘလို့ပလင်း60လဲဆရာတက်ကိုကျွန်တော်ပြောတာပဲပလင်းတစ်လုံးကို90လေးပလင်းတစ်လုံးကိုရေ9ခွက်ရောပြီးတော့ဟောရီချင်းစေးဘူးတဲ့ထည့်ရတယ်အိုးဘယ်ဟုတ်ရမလဲဗျပလင်းကဟောရီကပနဲ့စလင်ပလင်းမဲဒပလင်း90ကျွန်တော်နှစ်ပြည့်ခင်ရပြီဒါပြမင်းစစောကပြောပါလားကွယ်ဒီပလင်းလေးလို့ပြရော့ပေါ့ကျွန်တော်လဲထင်တာကပလင်းဆိုတာကငါပြောဘူးပလင်းကြီးလို့ထင်တာချင်းစရာကဟိုလိုလိုဒီလိုလိုအကြောင်းပြနေတယ်လူပုံကလူလဲပုံစံဒါပြဘလောက်ကြတော့ပလင်း60ဒပလင်းကို90ဆိုတော့3000ကြတာပေါ့ဟမ်3000ကျွန်တော်လဲမူးမေမတော်အောင်အတော်ဟန်ဆောင်လိုက်ရတယ်မင်းဟာကတရားမလွန်ဘူးလားမလွန်မအောင်ဦးလေးရဲ့ကျွန်တော်အစောကြီးတည်းကပြောတာပဲဒပလင်း90လို့ကျွန်တော်ကဒပလင်း90ဆိုရင်နှစ်ပလင်းကို100လောက်ဖြန်းမယ်လို့စိတ်ကူးထားတာမိဟာကလိမ့်တာပဲစကားချေတင်များတယ်ချင်းစီဟာကိုလောဘကလည်းရှော့မပေးဘူးကျွန်တော်ကလည်းမပေးနိုင်ဘူးစကားချေတင်များရမှမိဟာကသွေးဆုပ်တဲ့ကောင်းပဲကွာချင်းကသွေးဆုပ်တာတလိမ့်ဆန်မို့မင်းကလူအချင်းချင်းမလိမ့်တပတ်နဲ့ခုံသွေးဆုပ်တဲ့ကောင်းဒီလိုနဲ့အော်ရင်ဟင်ရင်စစ်တော့ဘာရရောင်ပြီးတော့အော်နေရလဲအေဦးဟာကျွန်တော်အိမ်မက်မလိုပါကွာအိမ်မက်မနေချင်မယ်ဒါပေမဲ့အဲ့ဒီအိမ်မက်ကအဆင်မန်ဖြစ်တယ်ဘာကြောင့်လဲဆိုတော့အိမ်မက်တဲကချင်းဥပဒေရုံနဲ့သွေးဆုပ်ဖောက်ကောင်ကကျွန်တော်အပြင်လောကမှာတွေ့ခဲ့ဘူးသူသားဖြစ်ပါတယ်ကျွန်တော်ရန်ကုန်ပေါ့တော်ပြည်သားရရှိဥပေတက်ကအိမ်ကိုရောက်ရှိခဲ့စဉ်ကချင်းစေးဖြန်းမယ်ဒပလင်း90လို့မလိမ့်တစ်ပတ်ပြောပြီးဖြန်းပြီးတော့ပလင်း60ကုန်နဲ့ငွေ3000ပေးလို့အကွက်စင်တောင်းနဲ့ချင်းစေးဖြန်းသူရဲ့မျက်နှာဖြစ်နေတယ်လောကဝယ်ချင်းထက်သွေးဆုပ်ချမ်းတဲ့လူတွေအနတ္တမကရှိနေကြပါလားဒီနေကမကောင်းပါလားကျွန်ုပ်နဲ့မနှောစိတ်ຫນွေဦးတမယမို့ရိုးမကအပူချိန်ပြင်လာပါတယ်အရွယ်ပြိုင်ပြိုင်ရွှေချောက်တို့ကဒီမြေပြင်ကိုဖုံးလွှမ်းနေတယ်ရွှေချောက်တို့ကိုနင်းရှောင်ရလို့ခြေတန်ကလည်းကျဲကျဲတိုင်းကျဲနေပါတော့တယ်မုတ်လေပွေပေါ်တဏှရတလို့ပဲနော်အာစရိတ်တလိမ့်ဆန်တို့ကအပူကိုရှောင်ကြတယ်ရှုံမြောင်တွင်ဂျိုင်ဝမ်တို့မှအိပ်စက်နေကြပြီတော့မယ်တဲ့တို့ကညဘက်အစာရှာထွက်ကြတဲ့တဘာဝကျွန်တို့လည်းစမ်းပေါင်းရှိရာကိုရှောက်ပေးလာခဲ့ကြပါရဲ့ရေငတ်တယ်နေပူချိန်ကလည်းပြင်းထန်လုံးလာတယ်မဟုတ်ပါလားထူအခိုင်လေဟာညီနေရာမှထန်လာတယ်လေပူတို့ကိုတဲဆောင်လာပါရဲ့ဟာလေပါရဲ့ဟေ့စိုးရင်ရတယ်ကွထင်းတဲ့အတိုင်းတပင်တကိုင်းတို့တရရင်တနေ့နဲ့ပွတ်တိုင်လှုပ်ခါလို့တကြီးကြီးတကြောကြောအတံပလန်တွေထွက်လာကြတယ်ကျွန်တို့လည်းတပင်များစီကိုမောကြည့်လိုက်တဲ့အခါမှာတော့ထင်းတဲ့အတိုင်းပဲတချို့တက်ကိုင်းကြောင်များကအချင်းချင်းပွတ်တိုက်လို့မိဘများလွင့်စင်ထွက်လာတယ်။ဟာမိဘတွေဟာဟုတ်ပါစရာတို့ရေတော်မိလောင်မှဆိုးရတယ်။ဘိုက်ကလေးကစိုးရိမ်စွာပြောပါတယ်။စိုးရိမ်နေစေပင်တက်ကိုင်းကြောင်မှမိဆွဲတယ်။ဟာမိလောင်နေပြီပြောစရာတို့ဟုတ်ပါလားဟဲ့မြမြတော်ကြတော်မိလောင်တော့မယ်ပြည့်စုံခြေဦးတရားပြေးခဲ့တယ်။ရွှေချောင်းများမှမကြခင်မှာမိဆွဲကဟောင်းတောက်သွားပါတော့တယ်။တော်ဟာမိရှိန်ပြက်လင်းသွားတယ်။မိလောင်ပောက်ကွဲတန်ပြုတ်ကြတန်တော်လိုက်ဆန်တို့ရဲ့အတက်များဖြင့်ရုပ်ချီးဆူညံသွားပါတော့တယ်ပြေးကြတယ်တလိုက်ဆန်များကဥတီယာပြေးကြတယ်အကောင်ဆုံးနဲ့အကောင်ကြီးအကောင်သေးအကောင်လတ်ဆုံးနဲ့လှပါတယ်ငတ်တို့ကဝေဟင်းမပြန်ကြတယ်ကျွန်တို့လည်းတလိုက်ဆန်တို့နဲ့အပြိုင်ချီကုန်တုတ်ခဲရှာပါတော့တယ်အပူချိန်ကဟတ်ချေပြီးအမဲပြစ်သွားသူအမဲပြစ်ဖို့နေနေတတ်တာကိုယ့်တက်ကိုလှုပ်ပြီးတော့ပြေးရတယ်
တလေးဆက်များလည်းကျွန်ုပ်တို့ကိုရှံပြူဖို့နေနေတတ်တာသူတို့အသက်ကိုလှုပ်ပြီးတော့ခြေကုံတုံနေရရှာပါတယ်။ဘလောက်ပြေးခဲ့တယ်လဲမသိဘူး။ခြေကုံလက်ပန်းကျပြီးတော့ပြက်လဲကျသွားတယ်။ဘိုက်ကလေးလည်းထိုးနေ၎င်းပဲ။ထို့နောက်နှုံးခွေပြီးအိပ်ပျော်သွားတယ်။နိုးလာတဲ့အခါရုတ်တရက်ဘာပြက်ခဲ့တယ်လဲစဉ်းစားလို့မရဘူး။တစ်ဖက်ကိုကြည့်လိုက်ရင်ကျွန်တော်ရုတ်တရက်ခေါင်းနှံပန်းကြည့်သွားတယ်။ဟာ။နောက်မှတော်မီကိုတတိရတဲ့အခါလူးလဲထတယ်။တော်မီကဆက်မလောင်တော့ဘူး။နှစ်ဘေးမှာဆက်ဆန့်ကြီးလဲနေတာကအဝရကန်အနတ်တကန်နဲ့ဟင်းမျိုးကြီးအရှိန်သေးသေးပြီးတော်သေးတယ်။နှစ်ဘေးမှာတော့ဘိုက်ကလေးမှာတခေါက်ခေါက်နဲ့ဟောက်ကောင်းစဲဟင်းမျိုးကြီးကပါဇက်ဟကအိပ်ပျော်နေတယ်။တုတ်တုတ်မြလည်းမလောက်ဘူး။ကျွန်တော်လည်းအပြင်းထန်စဉ်းစားရတယ်။အခုနေထားပြင်ကောင်းမလားမဖြစ်ဘူး။ကျွန်တော်ခြေထောက်များကိုကောင်းကောင်းမထောက်နိုင်တော့ပါဘူး။နှလုံးပြူးကြီးကပတ်ကလည်းပြင်းလွှိုင်းနဲ့ဖေးစီကိုကြကြံခဲ့တယ်လည်းမသိ။ဗလမကန်မှာတော့မိချေကဲတို့ကရဲနေတယ်။မီးလောင်ရမှာပြုတ်ကျလာတဲ့မီးဆွဲသက်ကန်ကြောက်တို့ဖြစ်ပါတယ်။ကျွန်တော်လည်းရုတ်တရက်စိတ်ကူးပေါ်လာတယ်။ဘိုက်ကလေးရဲ့ဓမြကိုဖြုတ်ယူကမိကြီးကဲရီပေါ်တင်ပြီးတော့မီးဖုံမယ်။ဓာတ်ကရဲရဲကြော့ပူလောင်နေမှာဆွဲထုတ်ပြီးတော့ဟင်းမျိုးကြီးရဲ့ရှာပေါ်တင်လိုက်ရမှာကဒင်းကျွန်းတရံလန်အောင်ပူလောင်ပြီးရှာကျက်သွားပါကထွက်ပြေးမယ်လို့စိတ်ကူးလိုက်ရုံရှိသေးတယ်။အိပ်ပျော်နေတဲ့ဟင်းမျိုးကြီးမှာငေါက်ကနေခေါင်းထောင်ကြီးကခြေလောင်စွာနဲ့ဟိမ့်လိုက်ပါတော့တယ်။ဟဲ့ဒုက္ခကျွန်တော်လည်းအလန်တကြားပင်ခုံဆုံးလိုက်မိတယ်။ဘိုက်ကလေးကလည်းအိမ်မက်ကဘာမှာနိုးထလာတော့ဟာကြကြကြားကြီးဟင်းမျိုးကြီးကကျွန်တို့ကိုစားတော့ဝါတော့မလို့ချိန်ပြီးဖြင်းညွှန်စွာထပြီးခနာကိုကိုလှုပ်လေလှုပ်လေလှောက်ခါထွက်ခွာသွားပါတယ်။သူလည်းရံမပြုတ်နိုင်ဘူး။ကျွန်တို့လည်းသူ့ကိုရံမရှာပြတ်ဘူး။တော်မီဘေးမှာအသက်လူပြီးပြေးလာရတဲ့ဇက်တူသားများမဟုတ်ပါလား။ဟုတ်ပါဟုတ်ပါ။ကျွန်တို့လည်းမလုံမရှားချင်တော့ခြေစုံကိုအနိုင်နိုင်တဲ့ကလမ်းပြန်လျှောက်ခဲ့ပါတော့တယ်။ထူးခြားတာကဓာတ်ကိုမိဖုတ်ပြီးဟင်းမျိုးကြီးရဲ့ပါဇက်ဟာပြဲကြီးတဲမှရှာပေါ်အလျားလိုက်တင်လိုက်ရရင်ကောင်းမလားလို့ကျွန်တော်စိတ်ကူးလိုက်ရုံနဲ့ဟင်းမျိုးကြီးကလက်နိုးသွားကကျဲလောင်စွာဟိမ့်လိုက်ချင်မယ်စိတ်အာရုံပဲကွာဘိုက်ကလေးရတိနေရလေဟုတ်ပါဆရာတော့မင်းလည်းတတိထားဘောက်လဲဆရာတော့မင်းကလေးချောချောမြင်မင်းကအမျိုးမျိုးပြမနေတာသူတို့မနှောကသိချင်သိနေမှာကွာဟင်းဟုတ်ပါမလားစိတ်တကူစမ်းကြယ်ကျွန်တော်တို့လည်းလေးကံပန်းလျာစွာပြန်လှမ်းရင်မျက်စိလည်နေပြီတော့ကမီးလောင်ထားလို့တင်းငုတ်တို့မဲမဲများဖြင့်အယိုးပြိုင်ပြိုင်ဒီနေ့ကံမကောင်းပါလားကျွန်ုပ်နဲ့အစွဲဆောင်နိုင်ဆုံးအမျိုးသမီးများဒီနေ့မှာတော့ကျွန်ုပ်တပ်ပြီနဲ့တပည့်ကျော်ဘိုက်ကလေးတို့ဟာရွာတရိုးလမ်းလျှောက်ထွက်ခဲ့တယ်ပထမဆုံးတွေ့ရတဲ့အိမ်ကအာနုလာမိုးတို့ရဲ့ခေယာပင်ကျွန်ုပ်လည်းအာနုလာမိုးနဲ့စကားဆက်မိပြောမယ်ချမ်းစီနဲ့ချမ်းစီယိုးဝကိုအဝင်အိမ်ထဲမှာခုနှစ်တန်းချီထွက်လာတဲ့အတန်ကဘသူအတန်များပါလေတော့ကာနိုရှယ်ဒီရတဲ့ရွာထဲမှာဝေးလေးလေးဟိုဆက်ဆက်ဒီဆက်ဆက်ရှောက်နေုံနဲ့ဘဲကအဆန်ရမှာတော့တော့သူမယားရွှေမြင့်ဆိုအတန်ကြီးကပြဲထွက်လာတယ်ကျွန်တော်လည်းခြေလန်းတုံသွားတယ်စက်တော့မလွယ်ဘူးဗျရွှေမြင့်ဆိုကြမ်းနေပြီဟုတ်ပါဟိုဟိုမှာအာနုလာမုတ်ကအိမ်တွင်းကျမ်းမြအဆန်မှာခြေတော်တွဲလောင်းချကချက်ကြီးလဲလိန်ထားသလိုငူးကြီးထိုင်နေပါတော့တယ်တော်ငွေရှာလိုက်ဆက်မှာဟော်ဒီမှာတော်မွေးထားတဲ့တုံတုံဘုံဘုံတုံတုံသုံးယောက်ရဲ့ပါဇက်ပေါက်တရှိတာတော်စင်းစားမိရလားပြင်းလာပါပြီခြေဆောင်တဲ့ကျွန်ုပ်တို့လည်းရွာလမ်းမှာတိုင်တုတ်တုတ်လျှောက်လန်းလာခဲ့ပါတော့တယ်ဟုတ်ပါကွာအာနုလာမောင်ကလည်းတကြီးနောက်လိုက်လုံနေပြီးတော့ဘာလုံးမဟုတ်တစ်ပတ်တစ်မလုပ်တာဟာအဲ့ဒါကိုကသူ့အလုပ်လေးဆက်တော့ရဲ့လာပြီရေကြီးရွာကြီးခေါ်တွေ့ပြန်ပြီကိုရင်တန်းချောင်းတို့အိမ်ကိုရင်တန်းချောင်းမတွေ့တာကြပြီဝင်းလေအောင်မအိမ်ဝကိုအရောက်ဘသူ့မှမတွေ့ဘူးအိမ်နောက်ဘေးခန်းမှာအတန်ကအိမ်ရှိကိုပြန်လွင်လာတယ်အချစ်ရေမင်းရဲ့လက်ပွားလေးသွေးကြည့်ဦးမှာဆိုလို့ဘာမှမလုပ်နဲ့စမ်းနေအဲ့လေကိုရင်တန်းကောင်းကတချင်းလေးတဲရင်နဲ့နှီးပြနေတယ်သူနှီးပြပုံကိုကြည့်ပြီးတော့ကျွန်ုပ်ကသဘောပင်ကြချင်သေးတယ်လက်နှစ်ဖက်ကမအောင်ဓာတ်နယ်ဝါကိုခြင်ထားရတယ်ပက်ခတ်ကျိုးကိုတော့ခြေတစ်ဖက်နဲ့ခြေထားပြီးဆရာကိုရမ်းကလွှဲနေရတယ်ကလေးကပက်ခတ်ထဲမှာတယောက်နောက်တစ်ယောက်ကသူ့ဘေးမှာဝါးကျမ်းမှာဖျားလေးခင်းပြီးတော့တိတ်ထားတယ်ထိုကလေးကိုမှတ်ချင်ရင်မတန်းရောင်တဖူးဖူးနဲ့လေဖြစ်လက်ကြမှုတ်ပေးနေရတယ်။ကျွန်ုပ်ကမမြင်ဘူး။ကျွန်ုပ်ကကြည့်ပြီးတော့ကောင်းကောင်းနဲ့ကိုတန်ချောင်းရဲ့တိုင်ပင်ကိုကြည့်နေရတယ်လို့တွေ့ရပါတော့တယ်။ဘဲလက်ဖြင့်ဝါးကင်ကညာလက်မှာဓာတ်ဖြင့်တစ်ချက်အဖျားဘဲချီကလည်းပခတ်ကြိုးဆွဲလိုက်တယ်။ပြီးတော့ကျမ်းမြင်မှာကလေးကိုလေဖြစ်တစ်ချက်ကုတ်မုတ်လိုက်တယ်။1နဲ့3တော့ကိုရင်တန်းထမင်းချက်ပေးပြီလား။အဝတ်လျှော်ပေးပြီလား။ကလေးချောင်းပို့ပေးပြီလား။သုံးပြီးတော့တက်ကနေပြန်စားတယ်။ဘဝတဏှာပါလား။ဒီကြားတဲ့သူပဇက်မှာတချင်းတစ်ပုတ်ကိုရှင်ကျူးလိုက်ပါသေးတယ်။အိမ်တွင်းမှာမဟေတိရဲ့ဆူရှာတဲ့အတန်ကြားတဲ့အခါကိုရင်တန်ကမတုံမလောက်။နကံပတ်တိ
ကျွန်တော်တို့မှသာလန့်ပြန်သွားပြီး channel မှာပြန်ပြီးထွက်ခဲ့ပါတယ်။ထူးဆန်းပါပဲကိုရင်တန်။ကိုရင်တန်ကြောင့်ဆိုနေရတဲ့ချင်းအချစ်ရဲ့မင်းလက်ဘဝလေးသွေးချင်မဥရအောင်ဆိုတာအစိုးရကြီးမမောင်ဆိုတာပေါ့ဗျာ။ဟိုကမြို့ကကြီးမမောင်ဓာတ်ကကျုံတိုင်းရွာကကြီးတန်တန်ပေါ့ဗျာ။ထူးဆန်းပါပဲကြီးတန်တန်။ထို့မှတပါဆက်ထွက်လာခဲ့တဲ့ရှိတော့တွေ့ရပြန်နာကလူငယ်တွေတချင်ဟစ်ကြတဲ့ကာရာအိုကေဆိုလာပါဆိုလာအဲ့ဒီမှာရှေးမှာ TV ဆောင်းပါအောက်ဆက်စားတဲ့ခေတ်ပေါ်ကြိယာရိချပြီးတချင်းဆုံနေကြတဲ့ကျုံတိုင်းလူငယ်တစု3-5ယောက်ထိုင်ဆောင်နေပါတယ်။မိုက်ခွက်ကိုကင်ပြီးအကြနာဟစ်နေသူကကိုရင်ပိုးစာပင်ပန်းစပယ်အော်နန်းလေမပေါ်ခိုက်ဟာမို့အလိုက်တော်တန်တဲ့ယုံပခန်းခန်းခန်းပွင့်ကိုတုံဟုံဟုံရတယ်။တော့ကိုရင်ပိုးစာခေါ်တန်ကစူးရှာတယ်မထေးအတန်မထေးဆိုတာကကိုရင်ပိုးစာရဲ့မဟင်းသည်တို့တစေအတန်မလောက်စူးစူးကိုရင်ပိုးစာကမကြောက်မမြင်ဘူးရှင်လေးလိုက်တာသူကြားနေတာကမိုက်ခွက်မှပြန်ထွက်လာတဲ့သူရဲ့ငှက်ဆိုးထိုးတန်းမြင်နေရတာကဖန်သားပြမလှပတဲ့အယုံများကျိုးဝဲထားတဲ့စပားတွေတွက်ချေကိုက်မကိုက်စနေနာလိုက်ပါဆိုပြီးလွှတ်လိုက်တာဒေါကဒီမှာလာပြီးအလီလိုက်နေရပေါ့လေလာစမ်းလာစမ်းကပိုးစာမထေးရဲ့ပြုတ်တူလက်နှစ်ဖက်ကဒင်းယောက်ကြရဲ့နှရွက်ကိုပြုတ်ထွက်လို့မတက်ညှက်ပြီးတော့ဆွဲခေါ်သွားချေရကိုရင်ပိုးစာမှလည်းဟဲကောင်းနေတော့စက်တငငင်ဖြစ်ကပါသွားရရှာပါတယ်ဟဲ့တချင်ပိုးအကျွေးလေးပေးသောင်းလေကိုရင်ပိုးစာကျွန်တို့ဆရာတပည့်မှလည်းကိုရင်ပိုးစာရဲ့အဖြစ်ကိုကြည့်ပြီးလွန်စာမစိတ်မသက်မသာဖြစ်ရကဆက်ထွက်ခဲ့ပြန်မာတော့တယ်တတိပါစီအရောက်ပြီးတတိအိမ်မှာပဲနားရီပိုင်စကန်းချပြီးတော့အဖန်ရီလေးတောက်ရအောင်ဟုတ်ပါဆရာတို့ရေဒီမနေ့ကံမကောင်းတာတွေများတယ်ဗျဘျို့တတိတော့မတွေ့ဘူးဝီကနေအတန်ကြီးပြူပြီးပြေးထွက်လာတဲ့အရာကိုလှည့်မြန်စွာရှောင်းလိုက်တော့၎င်းရာကတခြားမဟုတ်ဘူးရောင်းမှတစ်ချောင်းသာဖြစ်ပါတယ်အောင်ဆုံးမှုပေါ့ကွာ။ရှောင်းမကတိုင်နဲ့တိုင်မိပြီးထပ်ပိုင်းချိုးကြသွားတယ်။ကျွန်တော်လည်းအလွန်တရာမှအံ့ဩလာစွာဖြင့်အိမ်တွင်းကိုခဲကြည့်။တကြီးပါစီကပစိုးစွန်းအောင်ဆွဲပြီးအိမ်ရှိကိုကမန်းကန်းထွက်လာတယ်။ကျွန်တော်တို့ကိုမြင်တော့တကြီးကလွန်စွာမှအုတ်ထုအန်တန်ဖြစ်သွားတယ်။တကြီးကတော့ကမိဖို့တွဲမှမို့ကျွန်တော်တို့မမြင်ချင်ရတကြီးရဲ့ဂုံပုတ်ကိုဖောကဖောကဖြင့်ထုံးမနာပြုတ်နေပါတော့တယ်။တော်ပါတာတော်ဂျုံတိုင်းသားရဲ့အပေါ်ပဲတကြီးလုံးလို့ရမယ်။ကြောက်ပေါ်တော့ဆက်ရလာမလို့နဲ့တွေ့သားမယ်နော်ရွှေရင်နဲ့တရင်နဲ့ရှိတယ်နရင်ရှိနှစ်ချက်ခွဲနဲ့ရောင်းစားပြစ်မယ်အဲဟုတ်ပါဘူးကျွန်တော်လဲဆက်နေမတင်တော်ပြီမို့တကြီးကိုတော့မနှုတ်ဆက်တော့ပဲထွက်ခွာခဲ့ပါတော့တယ်လူပြောကြီးပိုက်ကလေးကမိမယူရန်ကြောက်သွားရောထင်တယ်တလန်းလုံးမျက်နှာမှုန်ကအတွေးနဲ့ချက်ပြီးလိုက်ပါလာဟန်တူပါတယ်ကျွန်တော်ချမ်းရှိရောက်တော့ကတော့ပြီဒါဘဲကအလေးလိုက်ပြီးပြန်လာလဲအမဲမလိုက်တော့ဘူးလားဒီမှာစံအိုးထဲမှာစံမရှိတော့ဘူးမသိမြင်ရဲ့နှုတ်ကအာကျန်းနဲ့တွေ့ကြရာကျွန်ုပ်တို့ဆရာတပည့်လည်းစကားမချီတော့ပဲနှလုံးပြိုဆဲကရိုးမတော်တဲ့ကိုဝင်ခဲ့ပါတော့တယ်ဆက်တော့ဂျာနေတစ်ခုကျွန်တော်ဖတ်ဖူးတယ်စိုးစမ်းအစွဲဆောင်နိုင်ဆုံးအမျိုးသားဆယ်ဦးကိုမိန်းကလေးတွေကတပတ်တကာရွေးပေးတဲ့အဲ့ရောပါဖြင့်သူတို့ကိုအစွဲဆောင်နိုင်ဆုံးအမျိုးသားတွေထဲမှာကျွန်ုပ်ပါပါနေပြန်လားဟုတ်ပါဆရာတော့ဒါပေမဲ့လေကျွန်တော်တို့လည်းအားကြမကန်ကြုံတိုင်းရွာကအစွဲဆောင်နိုင်ဆုံးအမျိုးသမီး9ဦးကိုပြန်ရွေးပြချင်စမ်းပါပြီ။ဟေးဘယ်သူတွေရမလဲ။ဂျုံတိုင်းရွာသားတွေကအစွဲဆောင်နိုင်ဆုံးအမျိုးသမီး9ယောက်ကတဲ့အာနုလာမုံမိန်းမရွှေမြင့်စု၊၂ကိုရင်တန်ကျောင်းမိန်းမမတ်စန်နီ၊၃ကိုရင်ပိုးစာကတော်မတ်ထေ၊၄တကြီးပါစီမဟေတီတော်ရှိရင်ငါကတော့ငါကတော့ဘယ်သူလဲ။မြန်မာနိုင်ငံတလွာဖိတ်ဖိတ်တော်အောင်ကြော်ကြားနေတဲ့မြန်ရစာတွတ်ပြီးကတော့ဒေါ်သိမြင့်ပေါ်တော်အဲဒါပေမဲ့သူတို့ကိုဆွေးဆောင်နိုင်ဆုံးအမျိုးသမီးတွေလို့ဝိသေသပြုလို့မပြည့်စုံကွာဖြည့်ဆွတ်ရမယ်ဟင်ဖြည့်ဆွတ်ဘယ်လိုဖြည့်ဆွတ်မှာလဲဆရာတော့အဆွေးဆောင်နိုင်ဆုံးအမျိုးသမီး9ဦးလို့ဖြည့်မှပြည့်စုံမယ်ဒင်းတို့ကဒင်းတို့ယောက်ျားတွေကိုဒေါသဖြစ်တိုင်းဆွဲဆွဲစောင့်ကြလုံးလို့လေဟုတ်တယ်ပြုဂျုံတိုင်းရွာရဲ့အဆွေးဆောင်နိုင်ဆုံးအမျိုးသမီး9ဦးပေါ့ဗျာဒီနေ့ကံမကောင်းပါလားကျွန်ုပ်နဲ့ခီးသွားခြင်းဒီနေ့မှာတော့ကျွန်ုပ်တို့ဂျုံတိုင်းရွာလေးကိုမျက်စိလေလမ်းမလာတဲ့တောစင်ရင်တကောင်ရဲ့မွေနောက်သွားခြင်းကိုခံလိုက်ရှာပါရယ်ရွာလေလမ်းအတိုင်းဝင်လာပြီးဒေါ်ဘူးမတို့အိမ်နဲ့အာနုလာမတို့အိမ်ကိုဝင်နှင်းသွားပါရယ်အတီးချက်ချံဆိုရင်ရစရာမရှိတော့ဘူးချက်ချံလည်းပြတ်သွားပြီးဝတ်တူရလည်းစင်နှင်းလို့ပြားကုန်ပြီးအဆိုပါတောစင်ရင်ကောင်ကရွာရဲ့ရှင်မြင့်သမြတ်အရာတွေကိုခြေဖြစ်တစ်မျိုးနှမောင်းဖြစ်တစ်သွဲဆွဲမွေဝင်ရမ်းသွားလို့အတီးပြောင်မရှိတော့လည်းအပြက်စီကမနှဲလာပါဘူးထိုတောစင်ရင်ကောင်ကိုကျွန်ုပ်တို့ညာတန်ပေးလို့တစ်မျိုးကျွန်တော်ရဲ့လက်ဆွဲတော့တနက်နဲ့ပြစ်ပြီးတလေးဟန်တာမောင်းထုတ်လိုက်တဲ့အခါစင်မာမျက်စိလေလမ်းပြောက်ကထွက်ပေါက်ပိတ်တယ်လို့ဖြစ်သွားပါတော့တယ်လမ်းပြောက်ပြီးတော်ပါသေးရဲ့ရွာနောက်ဘက်ကိုထွက်သွားပြီလို့
စင်ရင်းကောင်ထွက်သွားပြီမဲ့ကျွန်ုပ်တို့မှစိတ်မချနိုင်သေးဘူးစင်ဆိုတဲ့တရဝါကအဆူဝေးနဲ့နေတက်ချေရာထွက်ပြေးသွားတဲ့စင်ရင်းကောင်နောက်ကိုထက်ချက်မကွာလိုက်ပြီးသူတို့အုပ်စုကိုရွာနဲ့ဝေးရကိုမောက်ထုံမှသာကျွန်ုပ်တို့တရားလုံးစိတ်ချရပြီတော့မယ်ကဲဆရာတော့အမြန်ဆုံးဒီစင်ရင်းနောက်ကိုလိုက်မှဖြစ်မယ်အမြန်ဆုံးလိုက်မှဆိုရင်ဒီတိုင်းခြေချင်းနဲ့သွားလို့ရတော့ဒီစင်ရင်းကကျွန်ုပ်တို့တနာတယ်လို့ပြောလိုက်မယ်ဒီတော့ကျွန်ုပ်မှအမြန်ဆုံးလိုက်နိုင်ရန်ရွာထဲမှာမြင်းမွေးသူကိုပိုးစာထံမှာမြင်းငါးစီးရပါတော့တယ်။ကျုံမြင်းလေးတော့နှမျောတော်တော်တဲ့ကိုပိုးစာထံမှာမြင်းကိုငါးကြည့်ရမပေးခြင်းပေးခြင်းဖြင့်မြင်းကတကောင်နဲ့ရတယ်။ကိစ္စမရှိဘူး။တကောင်ရလေဖြစ်တယ်။စက်တော့ကျုံလဲလိုက်မယ်။ဒီကောင်ကိုလက်စားချရမယ်။ကျုံချက်ချံတွေဝက်ချံတွေဒီကောင်လုံးလို့ကျုံဘဝပြက်ပြီ။အိုးလိုက်ရရင်လိုက်ခဲ့။လိုက်ရတယ်ကျုံလဲလိုက်မယ်။ကျုံအိမ်ကိုနင်းချေသွားတာလုံးဝနာကြည့်ရယ်။ဒီကောင်ကိုစွတ်ပြုတ်လောက်တော့ပြက်မယ်။အာနိုးလာမှုပါအားကြမခံလိုက်ချေရ။စင်လိုက်ဖွဲ့မှာကျွန်ုပ်နဲ့တပည့်ကျော်ဘိုက်ကလေးအာနိုးလာမိုအတီးတို့ပါလာပါတော့တယ်ကျွန်ုပ်ကမြင်းပေါ်မှာသူတို့သုံးယောက်ကမြေကြီးပေါ်မှာခြေချင်းကျွန်ုပ်မှာမြင်းပေါ်မှာနေပြီးကိုယ့်ဖွဲ့သားမြောင်ကြီးကပြုံးမိတော့တယ်ကျွန်ုပ်ပြုံးမိတာကတခြားမဟုတ်ဘူးကျွန်ုပ်တို့ရွာရှိတကြီးပါစီရဲ့အိမ်မှာညတိုင်းတယ်လီဗီရှင်းတပတ်နှစ်ခါကြည့်နေရတဲ့အခန်းဆက်တရုတ်ကားကိုတတိယမိလို့ဖြစ်ပါတယ်ထိုဇလန်းတွဲကကနဝင်ခီးသွားလေးပေါ်ပင်ဖြစ်ပါတယ်ကျွန်တော်ကမြင်းပေါ်မှာဆီရော်ထန်ဆန်းအဖြစ်ရှေ့မှာကစုံပေါက်ပြေးနေတဲ့ဘိုက်ကလေးကစွန်ဝူခုံအဖြစ်ကျွန်တော်ဘေးမှာအတီးကတော့ပါကျဲအဖြစ်နောက်ခလက်လက်မှလိုက်လာတဲ့အာနိုလာမူကသူတော်စင်စားဝူခြင်းအဖြစ်မျက်လုံးထဲမှာမြင်အောင်လာပါတော့တယ်တော်လန်ခီကြမ်းကြမ်းထဲမှာခီးသွားရတာကမလွယ်ဘူးစကားထဲမှာစွန်ဝူခုံလို့လေထဲဝဲပြန်ပြီးခီးလန့်ကိုကြိုးကြည့်ပြီးတောစရန်ကောင်ကိုရှာရရင်ဘလောက်ကောင်းလိမ့်မလဲဘိုက်ကလေးရှေ့ကိုမျှော်ကြည့်စမ်းကွာဒီစရန်ကောင်ဘယ်ရောက်သွားပြီလဲလို့စိတ်ချကျောင်းရဲ့ကိုဖောပညာနဲ့ခုံကြည့်လိုက်ပဲဘိုက်ကလေးကလေထဲကိုဝဲပြန်ကတက်သွားပြီးကောင်းကင်မှာတပတ်ကျော်များဝင်ထိုးကပကိုးရုံမရဲ့တော့အတွင်ကိုလှည့်လည်ရှာဖွေနေပါတယ်ခဏကြာလေထဲမှာပြန်ဆင်းလာပြီးကျွန်ုပ်နောက်ကကတူတူလေးစတော့ဒီကောင်တွေ့ပြီဗျာတွေ့ပြီဟုတ်လားရှေ့ကဒေါင်းတိချောင်းမှာရေးတော့နေတယ်အမဲဟန်ကြပြီဒီကောင်စီကိုအမြန်ဆုံးသွားမယ်ဟာတော့လည်းမဖြစ်သေးဘူးရှေ့မှာကြောက်ကဘာကြီးတစ်ခုရှိနေသေးတယ်ဟိုက်ကွာကြတာပဲတော့ဘလို့ဖြတ်မလဲဒီတက်မပူနဲ့ဘိုက်ကလေးကပြပြဆိုဆိုနားထဲမှာဒုတ်ရှည်တစ်ချောင်းကိုဆဲထုတ်လိုက်ပြီးထိုဒုတ်ဖြည့်ကျွန်တော်စီးထားတဲ့မြင်းကိုတို့လိုက်တယ်ပိုးစာဒီချိန်မှာမင်းရဲ့အစွမ်းကိုပြပြီးတော့ဆက်တော့ကျွန်တော်ကြောကိုခွာပြီးထိုင်ပါဂုံးပုတ်ကရခုမြင်နေရတဲ့ကြောက်ကပားကိုကျွန်တော်ဆောင်ယူပေးပါမယ်အမေကိုရင်ပိုးစာတကယ်ဆွမ်းမလားဒါနဲ့ကျွန်တော်ရဲ့ခန္ဓာကိုယ်ကိုရောနိုင်ရလားပိုးစာရဲ့မြင်းမှာတစ်ခဏချင်းမိကိုလုံးကြီးများတက်ပြီးတဖြည်းဖြည်းနဲ့လှပချုံးမွေတဲ့မင်းသားဝတ်ဆောင်ဖြက်ပိုးစာရဲ့ရုပ်အသွင်ပေါ်လာပါတော့တယ်ဒီတက်မပူပါနဲ့အိမ်ကမိမဂုံးပိုးပြီးတော့ဈေးကိုလိုက်ပုတ်ပေးနေကြပါစက်တော့တက်တော့ဆွဲเสียရဲကျွန်ုပ်မှပိုးစာရဲ့ဂုတ်ကိုခွာစီလိုက်တယ်သူအခိုင်ပါကျဲအတီကကျွန်ုပ်ထံကိုပြေးလာတယ်ဒါဆိုရင်ကျွတ်တို့ကဒီကဘာကိုဘလို့ကူးရမှာလဲဗျကျွတ်တို့ထားခဲ့မှာလားအတီမင်းကကူးချိန်အထိရေးသားကိုလိုက်ချင်သေးလားမင်းရဲ့တကူအစွမ်းအစာထုတ်သုံးလေအတီလေးတဲကိုခုံပြန်တက်လိုက်တယ်။ဒါပေမဲ့လေထဲမှာရက်ကန်ရက်ကန်ဖြစ်နေပြီ။ရေပြင်ကိုစောက်ထိုးကြကြည့်တော့တယ်။ဘိုက်ကလေးကလင်းမြန်စွာဖြင့်အတီရဲ့နရွက်တစ်ဖက်ကိုလှမ်းဆွဲကာကဲလိုက်ရှာပါတော့တယ်။ဘလို့ဖြစ်တာလဲတီ။ရွာမှာဘဲကောင်မလေးကိုထမင်းဝယ်ပေးဘူးလေ။ဒါကြောင့်ပါဝါတွေကျနေတာ။ရွာလေကတီရကိုတခါ၊တာကိသမီးဖြူဖြူကိုတခါ။ထင်သာမင်းကခန်းနဲ့ပြန်ပြီးအာနိုးလာမုန်းနဲ့ဒီကြောက်ကဘာကိုကူးခဲ့ကြ။ကျွန်ုပ်တို့မှာတရုတ်ဇလန်းတဲကလိုပင်တိမ်များပေါ်မှာဖြတ်ပြန်ရင်တဖက်ကြောက်ကပားကိုအောင်မြင်စွာရောက်ရှိခဲ့ပါတော့တယ်။ဟာ၊တာယာလိုက်တဲ့ရှုခင်းကွာ။ကျွန်ုပ်မှာတောင်ကပားပေါ်မှာရှုခင်းတွေကိုငေးမျောကြည့်ရှုနေခိုင်။ဝုန်းကနေဝုန်းကနေမိကိုလုံးကြီးများထွက်လာကကျွန်ုပ်တို့ကိုလှမ်းချုံဖုံးအုပ်သွားပါတယ်။တဆက်တဲ့တရုတ်စားတဲ့လိုဘူးဒီ၅ပေါင်းကျော်ဆက်လုံးများမျက်လုံးထဲမှာစိစိကြီးပေါ်လာပြီးတီးလုံးတန်တစ်ခုကျလိုက်ရှာပါတယ်။တဆက်တဲ့တီးလုံးတန်နဲ့အတူကော်ဖီမိတ်ကြောင်ကြတစ်ခုကဝင်လာပါတော့တယ်။ဝမ်ဝမ်စူပါဝမ်။ကျွန်ုပ်မှာမျက်လုံးထဲရှိကန့်လန့်ကြီးဝင်လာတဲ့ကြောညာကိုအတင်းပယ်ဖြောက်တော့တောစင်ရိုင်းကိုအာယုံဆိုင်ကရှာပွေနေပါတယ်ဆက်တော့စင်ရိုင်းရဲ့အရေးရောင်တော့မတည့်ဘူးဒီကောင်တယ်လင်းနဲ့ကောင်ပဲကျွန်တော်တို့အဖွဲ့မြေကန်းတစ်ပေးမှာခဏထိုင်ပြီးအမောဖြစ်နေကြစဉ်မြစ်လယ်မှာချိန်ကမဟုတ်ပဲရှည်လိုင်းများပြင်းထန်စွာလှုပ်ခတ်လာပါတယ်ဆက်တော့တတိထားဒါမိစ္ဆာကောင်တို့ရဲ့လက်ချက်ပဲဖြစ်မယ်ပြင်းထန်တဲ့ရှည်လိုင်းလုံးများနဲ့အတူရှည်ပန်းများပွားကနေတက်ခါတောစင်ရိုင်းကောင်ဒီထဲမှာပြန်တန်းလာပြီးတော့ကျွန်တော်တို့စိန်ခေါ်နေပြီ။ငါနောက်ကိုလိုက်လာတာငါသိတာပဲ။ဒါကြောင့်ဒီလိုတမင်များခေါ်လာတာ
ငါနာမည်မင်းတို့သိကြရဲ့လားမျက်စောင်းနာမည်မောင်မောင်စင်းဆိုတာငါပဲငါအကြောင်းကိုသိစေရမယ်လာလေရောစင်ရအယောင်ဆောင်မိစာကဘလို့လုံးလိုက်တယ်လဲမသိဘူးမြေမြားကချက်ချင်းရှန်တကကျွန်တော်တို့ကိုဝါမျိုးရင်ကြိုးစားတယ်ဟာရှင်တွေတက်တက်လာပြီဒီရေမြားတရှိန်တို့တက်လာတာနဲ့အတူတော့စင်ရရဲ့တပည့်မောင်မောင်စင်းတို့အဖွဲ့မှာတရကျန်ကျွန်တော်တို့ကိုတိုက်ခိုက်ပါတော့တယ်မဖြစ်ဘူးမဖြစ်ဘူးဒီအတိုင်းစက်တို
စီးလာတဲ့မြင်းလေးပိုးစာကိုဝလုံးပြစ်ထောက်လိုက်ရငါးလေးတင်ပြောင်းသွားပါတော့တယ်။ဘိုက်ကလေးအတီအာနုလာမိုးတို့ကစန်းကုန်ခုခံတိုက်ခိုက်ပေမဲ့အင်အားမများတဲ့အတွက်ထွက်ပြေးကြပါတယ်။ကဲမောင်ပိုးစာငါးသွေနဲ့ရေထဲမှာရှောင်းနေဒူတော်ရေအောက်မှာရှိရဲ့ငါးပေါင်းသိန်းချီရေအောက်ငကားစီသွားပြီးတော့အကူညီသွားတောင်းလိုက်အောင်မယ်။ကျွန်တို့အားလုံးရေအောက်ကိုထိုးစင်းလာချင်ရာမကြမီလွန်စာမှခန္ဓာထဲဝါတဲ့ရှီအောင်နန်းတော်ကြီးကိုပွားကနေတွေ့လိုက်ရှာပါတယ်။ဟေ့ရက်လိုက်စမ်းအဆောင်ရဲ့ဟန်တားမှုကိုဘိုက်ကလေးကမှတ်မှုသူနန်းတော်တွင်ကိုဝင်ချသွားတယ်။မင်းတို့ရှင်နကားတခင်ဆိုတာငါဘောရပါကွာ။ထိုအခိုက်စစ်တေများကချမ်းရံကဝုန်းကနေထွက်လာတဲ့ရှင်နကားတခင်ကိုပွားကနေတွေ့လိုက်ရတယ်။အမေငါပိုင်တဲ့နေမျိုးကိုရရဆဆကျွတ်ကျော်ဝင်ရောက်လာတာဘာတူလဲကွာ။ငါမင်းရဲ့မိတ်ဆွေပါ။ရှင်နကားတခင်လည်းမဟုတ်ပါလား။သင်ဘာတူလဲ။တိကျင်ပြောရတာပေါ့ငါကမြင်းဆောင်နဲ့မမောင်ဆင်းရဲဆရာပဲဓမ္မရှိတဲ့ရေနကားတခင်ကိုငါတို့ဖမ်းပြီးသူ့နန်းတော်ကိုတင်လိုက်ပြီးတွေ့ကျင်တော့ဟော့ဟိုမှာကြည့်လက်ညှိုးညွန်ရကိုကြည့်လိုက်ရလောင်ရင်အတွင်းမှာရေနကားတခင်ကိုတနာစပွဲတွေ့လိုက်ရပါတယ်ဟင်ရေနကားတခင်ဆိုတာလူပြိုကြီးစောတက်မောင်မလားကွာဟုတ်တယ်လေဓမ္မကျူတီကြနေကြပြီကြမ်းကြုတ်တဲ့ရုပ်ရည်ရှိတဲ့မမောင်ဆင်းရဲဆရာကကျွန်ုပ်တို့ကိုလက်မလျက်စစ်လို့တန်လိုက်ဖြင့်အယောင်မျိုးစုံဖျားထွက်စေကခနာချင်းမင်းတန်အောင်ဆောင်အတွင်းကိုရောက်ရှိသွားပါတယ်။ဘာတက်နိုင်သေးလဲ။အခုမှငါမျောလင်းချက်ပြေးပြီကွာ။ရှေးဆုံးကမုတ်ဆိုးဥတ်တပေးထင်တယ်။မုတ်ဆိုးအသားကိုစားရင်အသက်တထောင်ရှိတယ်လို့ကြားဘူးတယ်။ဟန်ကြပြီ။ကျွန်ုပ်ကလမ်းပြန့်သွားတယ်။ကျွန်ုပ်အသားကိုစားတော့မယ်။အာစရိဘလို့စားမှာလဲ။တောက်တောက်ကြော်လားအသားလုံးပြီးကြော်မှာလား။စွတ်ပြုတ်လို့တောက်မှာလား။ကြည့်ရတာတော့ရိုးများမယ်ပုံကွာ။ဒီတော့ဘူးသီးနဲ့ကာလာသားချက်လေးချက်ကွာ။အတီးရတော့အသားများလို့အထူးစပယ်ရှယ်စားရမယ်။နရွက်ပြုတ်ပြီးတော့ကွာ။သူကအစီများတော့အပေါ်ပိုင်းကိုကင်း။အောက်ပိုင်းကိုထုတ်ထိုးလုပ်ပြီးတော့အချင်းရင်နဲ့မြေပြောရင်းဆိုရင်တရေချလာပြီ။ခဏနေပါအာစရီရဲ့သူ့ကိုတွေးစစ်ကြည့်အောင်မယ်။သူကချက်တွေနဲ့အနေများတော့ပိုးရှင်နဲ့ဘလို့လုပ်မလဲ။သူကတနေ့ကိုချက်ချန်နဲ့၃လေးကောက်ဝင်နေကြ။ချက်မွေးမြူရေးလေ။မမောင်ဆင်းရဲဆရာမပိုးဆိုရနဲ့တီယိုစားနဲ့တို့တယ်လို့တွန့်ကနောက်ကိုဆုတ်သွားပါတော့တယ်။ဒါဆိုရင်အတီးကိုခဏတာဥတ္တပီကိုငခုစင်းကောလောက်တလို့နောက်နောက်စင်းစင်းမမောင်စင်းဆရာရဲ့အမိန့်ကြောင့်ကျွန်ုပ်ကိုသူ့တပည့်တွေကလောင်ရဲ့အတွဲမှာဆွဲထုတ်ကစနီတုံးပေါ်ကိုပြစ်တင်လိုက်ပါတယ်လွတ်လွတ်အောင်မလေးပြချမ်းသာပေးပါကျွန်ုပ်ကိုမစားပါနဲ့လွတ်ပါဗျဆက်တော့တတိယလာပြီလားတော်ပါသေးရဲ့ဗျဒီတကားတော့ဆရာတော့ကြွပြီးမှတ်တာငါဘာဖြစ်နေလို့လဲဘာဖြစ်ရမှာလဲမြင်းမစည်းတက်ပေနဲ့မန်ပပါနဲ့တက်စီတော့မြင်းကအမြင်ကက်ပြီးခါချလိုက်တာလေချိုင်းနဲ့ပြုတ်ကြပြီးကြောက်ခဲနဲ့နှစ်ဖူးဖူးစာဖတ်သွားတာပေါ့ဒုက္ခမကျွန်တော်လည်းနှစ်ဖူးကိုလက်နဲ့ဆမ်းမိတယ်အာသွေးတွေကဲစင်ရိုင်းရှာလို့မဖြစ်တော့ဘူးရွာပြန်ပြီးဆရာတက်ကိုစိတ်ကူအောင်မဟုတ်ပါကျွန်တော်မှအပြန်ခီးမှမြင်းကိုမစည်းရတော့ဘူးဘိုက်ကလေးနဲ့အာနုတို့တွဲကရွာကိုပြန်ခဲ့ရပါတယ်ရွာပြန်ကမျက်နှာပန်းမလာခဲ့ဘူးဟင်ပြောတော့ကတော့စင်ရိုင်းကိုအေးဆုပ်ပြစ်မလေးပါလေးနဲ့အခုတော့ရွာမှာရှိတဲ့မဟုတ်ဆိုဘလို့အားကိုလို့ရမှာလဲဖြစ်တာတော့နေသေးတယ်ကျွန်တော်ကံမကောင်းတဲ့နေ့ပါလားပရိသတ်များရှင်နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်